အားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာတော့ကနိုင်ငံတကာမှာရှိတဲ့ကိုယ့်ရဲ့ customer တွေကိုကိုယ့်ရဲ့ product ကိုဝယ်ယူတဲ့နေရာမှာအဆင်ပြေအောင်လို့ကူညီပေးရမယ့်အပိုင်းပဲဖြစ်ပါတယ်ဒီသင်ငန်းစာမှာဆိုလို့ရှိရင်တော့technical နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းကိုနိုင်ငံတကာကိုဖြတ်နေအောင်မှာဘယ်လိုမျိုးတွေသတိထားသင့်လဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီ customer တွေကကိုယ့်ရဲ့ website မှာလာဝယ်တဲ့အခါမှာအလွယ်တကူလာဝယ်လို့ရအောင် payment နဲ့ပတ်သက်ပြီးတော့သူတို့ကိုကူညီလို့ရအောင်ပေါ့နော်အဓိကတော့ international payment system ကိုသုံးရမှာဖြစ်တဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့ကူညီနိုင်အောင်လို့ဘယ်လိုမျိုးတွေပြုဆောင်ထားရမလဲဆိုတာနဲ့ပတ်သက်ပြီးလည်ရမှာဖြစ်ပါတယ်အဲ့တော့ဒီ share ရဲ့အရင်ပိုင်နေကြဆိုင်နေကြကိုပဲပြန်သွားရအောင်ပေါ့နော်ဒီမှာကိုယ့်ရဲ့ကုန်သတင်းအားလည်းကောင်းနေတယ်အဲ့တော့ inquiries တွေကလည်းလာကြတယ်အဲ့ဘယ်လိုမျိုးအဲ့အခါမှာကိုကသူတို့ကို global sales ရဖို့အတွက်ကိုစူးစမ်းပြီးစူးစမ်းချင်မယ်ပေါ့နော်အဲ့ဒီအခါမှာ number 1နေစာနီလန်ကတော့ language ကို translation လုပ်မှာနဲ့ localization ကိုလုပ်လိုက်ပဲအဲ့လိုလုပ်ပြီးသွားတဲ့အခါမှာတော့အသေးစိတ်ထပ်ပြီးတော့သိထားရမှာကဒီနေရာမှာကနောက်ထပ် language တစ်ခုကိုလည်းသုံးနေတယ်ဆိုလို့ရှိရင်ကိုက translate လုပ်ဖို့အတွက်လိုပြီးပဲဖြစ်ပါတယ်အဲ့ဒီအတွက်ကို native speaker ထားမှာဖြစ်ပါတယ် automated translation service ကိုမသုံးမဲနဲ့ native speaker ကိုထားကိုထားတတ်ပါတယ်နောက်တစ်ခုကတော့ localization ထည့်တာပါ localization ဖြစ်ဖို့အတွက်ကို customer တွေက form တွေပါတယ်ဖြည့်တဲ့နေရာမှာသူတို့အတွက်ပို့ပြီးတဲ့စကားလုံးတွေအပို့ပြီးတော့ live ဖြည့်ရတဲ့ပုံစံမျိုးတွေသုံးဖို့တင်ပါတယ်နောက်တစ်ခုကတော့တခြားနိုင်ငံမှာဘယ်လိုမျိုးသူတို့ရဲ့ရေးလဲဖုန်းနံပါတ်စီလားဒါမှမဟုတ်ဘူးဆိုလို့ရှိရင်လိပ်စာတွေကိုဘယ်လိုမျိုးရေးလဲဆိုတဲ့ဟာလေးတွေကိုသိထားတင်ပြီးတဲ့အခါမှာသူတို့ရဲ့ website တွေနဲ့သူတို့ရဲ့လိပ်စာနဲ့ဖုန်းနံပါတ်တွေကိုရရှိထားတင်ပါတယ်နံပါတ်1အကြောင်းကတော့ payment ပဲဖြစ်ပါတယ်အဲ့တော့နိုင်ငံတကာမှာ payment ကိုသူတို့ရယူလက်ခံတဲ့ပုံစံမတူညီကြပါဘူးချို့ကြတော့လဲ PayPal နဲ့သုံးကြတယ်ချို့ကြတော့လဲ Wallpay နဲ့သုံးကြတယ်ချို့ကြတော့လဲ Visa card တွေ credit card တွေ debit card တွေဓာတ်ရင်းနဲ့သုံးကြတာမျိုးဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ website မှာလာဝယ်တဲ့လူတွေကအလွယ်တကူဝယ်နိုင်အောင်လို့စဉ်းစားထားတတ်ပါတယ်နောက်တစ်ခုကတော့ tax ပါအခွန်အမွေကိုဘယ်လိုပေးရလဲပေးတဲ့အခါမှာ exchange rate ကဘယ်လိုရှိလဲနောက်ထပ် additional tax တွေဘာတွေရှိနိုင်လဲဒါတွေနဲ့ပတ်သက်ပြီးတော့ကိုကလွယ်ကူနိုင်အောင်ကူညီပေးရမှာဖြစ်ပါတယ်နံပါတ်3အဆင့်ကတော့ review လုပ်ပေးရမှာဖြစ်ပါတယ် customer တွေကကိုယ့်ရဲ့ website ကိုလာတဲ့အချိန်မှာအလွယ်တကူသူတို့ကလာလို့ရရဲ့လားအလွယ်တကူဝယ်လို့ရရဲ့လားနောက်တစ်ခုကိုယ့်စီကုန်းတော့အလွယ်တကူပြောနိုင်ရဲ့လားဒါတွေနဲ့ပတ်သက်ပြီးတော့လေ့လာရမှာဖြစ်ပါတယ်အဲ့တော့လာဝယ်မဲ့နည်းလမ်းတွေကရှင်းလင်းရဲ့လား process တွေကရောရဒါ navigation နေရာအကောင်းရဲ့လား currency ကရောအဆင်ပြေရဲ့လား payment method ကရောအဆင်ပြေရဲ့လားဒါတွေအကုန်လုံးကို check လုပ်ရမှာပဲဖြစ်ပါတယ်အဲ့တော့ check your knowledge ကိုသွားကြရအောင်နော်မက်ကတဲ့ပေါ်တူဂီမှာ internet connection အရန်ကောင်းတယ်ဆိုတဲ့ဟာကိုတွေ့ရတယ်အဲ့တော့ which is great for သူ့ရဲ့ website ကိုကြည့်ဖို့အတွက်ကိုအကောင်းဆုံးနည်းလမ်းဖြစ်ပါတယ်အဲ့ဒီမှာသူကဘာလုပ်မလဲဆိုလို့ရှိရင်သူ့ရဲ့ what things will definitely need to do ချက်ချင်းလုပ်ဖို့သူ့ရဲ့ website မှာက new customer တွေအတွက်လုပ်ဖို့လိုတာကဘာဖြစ်မလဲတဲ့ use an international payment system နိုင်ငံတကာ payment system ကိုအသုံးပြုဖို့လိုတယ် process the portuguese music portuguese music set portuguese ဟောင်းနဲ့တင်တဲ့ချင်းကဘယ်လိုပုံစံမျိုးလဲဆိုတဲ့ဟာကိုလေ့လာမယ် portuguese visits portuguese frequently portuguese ကိုမကြာခဏသူသွားမယ် use automated translation service အလိုလျောက်ဘာသာပြန်တဲ့ဆက်တွေကိုသုံးမယ် learn to speak portuguese portuguese လို့သူစကားပြောဖို့သင်ယူမယ် check your website from international point of view international point of view ကနေပြီးတော့သူ့ရဲ့ website မှာဘာတွေလိုနေလဲဆိုတာကိုစစ်ဆေးမယ်ဒါဆိုရင်တော့နောက်ဆုံးသင်ခန်းစာတစ်ခုပဲကျန်ပါတော့တယ်ပြီးရင် certificate ရတော့မှာဖြစ်ပါတယ်เนาะအဲဒီချေတော့ခရီးရှည်ရိုးတူတူဖြတ်တန်းခဲ့ကြတာပဲဖြစ်ပါတယ်အာဘဏ္ဍာရောက်စီကဘသူတွေကလာပြီးတော့ကြွားမလဲဆိုတော့အရန်ကိုစိတ်ဝင်စားနေပါတယ်အခုနကဗီဒီယိုကလည်းတူတာဖြစ်တဲ့အတွက်ကိုဒီချက်တစ်ခါတည်းဆက်ပြီးတော့ပြောလိုက်မယ်ပေါ့နော်အခုမှ1 minute ပဲရှိသေးတဲ့အခါကျတော့နော် chapter 7ကိုပါတစ်ခါတည်းဆက်ပြောလိုက်ပါမယ်ဒီသင်ခန်းစာမှာတော့ international product တွေကိုဘယ်လို delivery လုပ်ရမလဲဆိုတာရယ် shipping partner တွေနဲ့ပတ်သက်ပြီးတော့သိထားတဲ့အကြောင်းအရာတွေကိုသူကပြောသားပေးမှာဖြစ်ပါတယ်အဲ့တော့ကိုကနေပြီးတော့ online ကနေပြီးတော့ဝယ်ဘူးလားတဲ့အဲ့လိုမျိုးဝယ်တဲ့အခါကျလို့ရှိရင် order ဖြစ်ရတဲ့ပုံစံကိုဖြစ်ဘူးလားဒါနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ customer တွေကကိုယ့်ရဲ့ website ကိုလာတဲ့အခါမှာဘယ်လိုမျိုးပတ်စံပေးချေရလဲနောက်နောက်တစ်ခုကသူတို့ရဲ့လိပ်စာတွေကိုဘယ်လိုဖြည့်ရလဲဒါနဲ့ပတ်သက်ပြီးတော့ customer တွေအမြင်ကနေပြီးတော့စဉ်းစားသက်နာပဲဖြစ်ပါတယ်နောက်ပြီးပြီဆိုလို့ရှိရင်တော့ order ရလာပြီဆိုလို့ရှိရင်သူတို့စီကိုလွယ်ကူစွာနဲ့ဘယ်လိုရောက်သွားနိုင်လဲဆိုတာကိုစဉ်းစားသက်နာပဲဖြစ်ပါတယ်စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ကိုယ့်ရဲ့လုပ်ငန်းကိုနိုင်ငံတကာကို
ချက်ပြီးဆိုတဲ့အခါကြလို့ရှိရင်ကိုကနိုင်ငံကိုကြော်ပြီးတော့ customer နဲ့ဆက်သွယ်ရတာဖြစ်တဲ့အတွက်ကိုဒါငွေကြေးပြောင်းလဲမှုတွေနောက်တစ်ခုကကိုယ့်စီကိုပစ္စည်းပြန်ရောက်တာတွေ customer support လိုအပ်တာမျိုးတွေကရှိကောင်းရှိနိုင်တာပဲဖြစ်ပါတယ်ဆိုကြပါစို့တဲ့နိုင်ငံအညာကနေပြီးတော့ကိုယ့်ရဲ့လုပ်ငန်းကိုအော်ရာမှားလာပြီးဆိုပါစို့ပြီးတဲ့အခါမှာကိုကမှားလိုက်တာနော်ကိုကမှားပြီးတဲ့အခါမှာမှားပြီးတော့ရောက်လာတယ်အဲ့ဒါဆိုလို့ရှိရင်သူတို့ကိုလည်းကိုကပြန်ပြောလို့မရဘူးပြီးရင်ဒီပစ္စည်းကိုလည်းပြန်ပေးလို့မရဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲဒါဆိုလို့ရှိရင်တော့ကိုကအာဒီ product နဲ့ပတ်သက်ပြီးတော့ဆက်တဆွမ်းဖြစ်တော့မှာမဟုတ်ဘူးပေါ့နော်အဲ့တော့လုပ်ငန်းရှင်တယောက်အနေနဲ့ဒီလိုမျိုးမဖြစ်ဖို့အတွက်ကိုစူးစမ်းရမှာဖြစ်ပါတယ်အဲ့တော့ international ကနေပြီးတော့ကိုပစ္စည်းကိုပို့လိုက်တယ်ဆိုလို့ရှိရင်လည်းလည်းကိုကူနဲ့မြန်စံရအောင်ပို့နိုင်ရမယ်အကယ်လို့ပို့ပြီးသွားတဲ့အချိန်မှာလည်းမှားခဲ့တယ်ရှိတော့သူတို့ကဒါကိုပြန်ပြီးတော့ကိုစီကိုပြန်ရောက်လာဖို့အတွက်လည်းအလွယ်တကူရှိနိုင်ရမယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ product နဲ့ပတ်သက်ပြီးတော့ product or service နဲ့ပတ်သက်ပြီးတော့ support ပေါ့နော်အကူအညီလိုအပ်တယ်ဆိုလို့ရှိရင်လည်းအလွယ်တကူနဲ့ကူညီနိုင်ဖို့အတွက်ကိုပြင်ဆင်ထားတင်တာပဲဖြစ်ပါတယ်နောက်ခုမှာတော့ product ကဘယ်နေရာကိုရောက်နေပြီလဲဘယ်နေ့ရောက်ဘယ်နေ့မှာရောက်မှာလဲဆိုတော့ဒီလိုက tracking code လို့ခေါ်ပါတယ်ဒီ product ကဘယ်နေရာရောက်နေပြီဆိုပြီးတော့ track လုပ်လို့ရတဲ့နည်းလမ်းတွေကိုလည်းအသုံးပြုတင်ပါတယ်ပြီးရင်ဘယ်နှစ်ရက်ကြာမယ်ဆိုတဲ့ဟာကိုလည်းဒီလိုကအသေးစိတ်ပြပြထားတင်ပါတယ်ပြီးရင်တော့ကြတော့ဟို shipping code ပေးလိုက်တာတော့အကောင်းဆုံးပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ပစ္စည်းကဘယ်နေရာရောက်နေပြီဆိုတာကိုသိနိုင်တာပဲဖြစ်ပါတယ်အဲ့တော့ဒါမျိုးလေးတွေကိုလည်းသုံးသပ်ပါတယ်နောက်တစ်ခုကတော့ shipping partner ပေါ့နော်ဘယ်လိုမျိုး courier service ကိုသုံးပြီးတော့ပို့မှာလဲနော်အဲ့တော့နိုင်ငံတကာကိုစာပို့ရတဲ့အခါကြလို့ရှိရင်အဲ့တော့ DHL လို့ DKSH တို့ပေါ့ DKSH ကတသက်နော် DHL နဲ့တူတယ် DHL ပေါ့နော် DHL လို့လိုမျိုး service တွေရှိတယ်ပေါ့နော်အဲ့ဒါကိုဆိုလို့ရှိရင်တော့ Raya Express တို့ပေါ့နော်နိုင်ငံတကာကိုစာတွေပို့မယ် document တွေပို့မယ်ဒါဆိုရင်ဒီလိုမျိုးတွေ ਆ နေပြီးတော့တို့ခြေလို့စီမှာလာကောက်တယ်ပေါ့နော်ဆိုတော့ဒါမျိုးတွေကိုခြေလို့ကဘယ်လိုပို့မလဲဒီမှာခြေလို့က partner ထားတယ်မှာတယ်အဲ့တော့ partner ထားမှသာတို့ကလည်းကိုလုပ်ငန်းအကြောင်းကိုပို့ပြီးတော့နားလဲတို့ကိုကလည်းတို့နဲ့အမြဲတမ်းချိတ်ဆက်နေတာဖြစ်တဲ့အတွက်ကိုလုပ်ငန်းလုံဆောင်ရတာပို့ပြီးတော့အင်ပြီမှာဖြစ်တယ်ပေါ့နော်အဲ့တော့တခါလေကြလို့ရှိရင်သူတို့ကပတ်စံကတခါတဲ့ collect ကောက်ပေးတာ customer ရဲ့အစာပေးထားတာမျိုးလေးတွေအဲဒါမျိုးလေးတွေလည်းရှိတယ်ပေါ့နော်အဲ့တော့ shipping company တွေမှာဆိုလို့ရှိရင်လည်းကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး packaging လုပ်တင်တာ label ဘယ်လိုတက်တင်တာဒါနဲ့ပတ်သက်ပြီးတော့လည်းသူတို့ကကိုယ့်ကိုအကြံပေးနိုင်တာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကိုယ့်ရဲ့ပေါ့နော်ဒီကိုယ့်ရဲ့ shipping partners ပေါ့နော်ကိုယ်ပစ္စည်းကို delivery လုပ်ပေးမဲ့လူကအချိန်မမှန်နဲ့အမြင်မြင်ဆန်ဆန်နဲ့ပို့ပေးဖို့လည်းလိုပါတယ်အဲ့တော့ဒီလိုမျိုးရွေးချယ်တဲ့နေရာမှာကိုကအမှန်မှန်ကန်ကန်ရွေးချယ်ဖို့လိုတယ်ပေါ့နော်နောက်တစ်ခုကတော့ရောင်းပြီးတဲ့အခါမှာလည်းအဆင်မပြေခဲ့ဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့စဉ်းစားတင်တယ်အဲ့ဒီအဲ့လိုမျိုးကူညီထားမှသာတို့တွေက repeat customer လို့ခေါ်တယ်ကိုယ့်စီမှာအမြဲတမ်းလာဝဲတဲ့ customer တွေဖြစ်လာနေတာပေါ့နော်နောက်တစ်ခုကကြတော့ကိုယ့်ရဲ့ customer တွေက return ပြန်ပေးဖို့exchange ပြန်လဲဖို့လိုပြီဆိုလို့ရှိရင်ဘယ်လိုလုပ်မလဲသူတို့တွေကဒီ business မှာ exchange ကိုဘယ်လိုမျိုးကို handle လုပ်မလဲဒီ process နဲ့ပတ်သက် refund ကိုကိုဘယ်လိုလုပ်မလဲဒါတွေနဲ့ပတ်သက်ပြီးတော့ provide clear upfront ဆိုတာကြိုတင်ပြီးတော့ရှင်းလင်းတဲ့အဖြေတွေကိုသူတို့ကိုပို့ပြီးတော့ပေးထားတင်တာပဲဖြစ်ပါတယ်ဥမာဘယ်လိုမျိုးဆိုလို့ရှိရင်တော့ refund လုပ်လို့ရမယ်ဘယ်လိုမျိုးဆိုလို့ရှိရင်တော့ exchange လုပ်လို့ရမယ်ဒါမျိုးတွေကိုသိထားတင်ပါတယ် no matter what they are looking သူတို့ဘယ်နေရာမှာပဲရှိနေစေ customer တွေကချက်ချင်းနဲ့ဒါရင်းနှီးဖော်ယူတဲ့ service ကိုသူတို့လိုအပ်ပါတယ်အဲ့တော့ customer တွေကို online ကနေပြီးတော့ဒါမှမဟုတ်လို့ရှိရင် telephone ကနေပြီးတော့အကူအညီပေးဖို့အတွက်ကိုစဉ်းစားထားတင်တာဖြစ်ပါတယ်တင့်စီကိုဓာတ်ရိုက်ကူညီနိုင်တဲ့ဓာတ်ရိုက်ဆက်သွယ်နိုင်မယ့်နည်းလမ်းတစ်ခုကရှိထားတင်တာဖြစ်ပါတယ်နော်နောက်တစ်ခုကတော့ဘာသာစကားအခက်အခဲရှိမနေဖို့အတွက်ကိုအတက်နိုင်ဆုံးစဉ်းစားတင်တာဖြစ်ပါတယ်အဲ့တော့ဒီသင်ငန်းစာမှာဆိုလို့ရှိရင်နံပါတ်1ကတော့ကိုယ့်ရဲ့ inventory တွေကို supply chain ကိုနိုင်ငံတကာကိုပို့တဲ့အချိန်မှာဘယ်လိုပို့မလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့စဉ်းစားသင့်တယ်။ပြီးရင် customer တွေက refund ပြန်လုပ်ခဲ့မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောဆိုခဲ့တာပဲဖြစ်ပါတယ်။အဲ့တော့ check your knowledge ကိုသွားရအောင်။အဲ့တော့ mat ကသူ့ရဲ့ပစ္စည်းကိုရောင်းဖို့အတွက်သူ ready ဖြစ်နေပြီတဲ့။အဲ့ဒီအခါမှာ but no one's and have food tax his to do list အဲ့တော့ဒီဟာမှာသူ့ကိုသူမလုပ်တဲ့ဟာတွေကိုဖြတ်ပေးရမယ်ပေါ့နော်ဘယ်အချက်တွေကိုဖြတ်ပေးသင့်လဲတဲ့ research label requirements for international shipping နိုင်ငံတကာ shipping လုပ်မယ်ဆိုလို့ရှိရင်လုပ်တဲ့ label လိုအချက်တွေကိုရှာမယ် set up few portuguese social media account social media portuguese ရဲ့ social media မှာ account အသစ်ဖွင့်မယ်ပြီးတော့ရင် international shipping partner တယောက်ကိုရွေးမယ် customer service ကို international ကနေပြီးတော့ order လုပ်လို့ရအောင်လို့သူ set up လုပ်မယ်ဒီထဲကနေပြီးတော့မှားတဲ့အချက်ကိုရွေးပေးရမှာဖြစ်ပါတယ်ပ
ီးပြီဆိုလို့ရှိရင်တော့ topic quiz ကိုသွားရအောင်နော်အဲ့တော့ translate လုပ်ဖို့အကောင်းဆုံးနည်းလမ်းကဘယ်နည်းလမ်းဖြစ်မလဲ Google Translate ကိုသုံးသင့်လား Native Speaker ကိုသုံးသင့်လား Translation Software ကိုသုံးသင့်လား Language Guide လို့ခေါ်တဲ့ Language Guide တွေကိုသုံးသင့်လားဆိုပြီးတော့ရွေးပေးရမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ Step before promote product or other category ကိုရဲ့လုပ်ငန်းကိုအခြားနိုင်ငံတွေကိုမကြော်ညာသေးခင်မှာဘာလုပ်ဖို့အတွက် What could you use demand ကိုကဒီအောက်ကပေးထားတဲ့ tools တွေကိုသုံးပြီးတော့as market ကိုတည်ဖို့အတွက်ဘယ် tools ကိုသုံးသင့်လဲပေါ့နော် translation software ဆိုရဲဘာသာပြန်တဲ့ software ကိုသုံးသင့်လား keyword planning tool ကိုသုံးသင့်လား interview with people from that country အဲ့နိုင်ငံမှာရှိတဲ့လူတွေနဲ့ interview လုပ်သင့်လားနောက်တစ်ခုကတော့အခြားနိုင်ငံမှာရှိတဲ့ကြော်ညာတွေကိုဘယ်လိုမျိုးကြော်ညာတွေရှိလဲဆိုတာမျိုးကိုကြည့်သင့်လားဒါတွေကရွေးပြရမှာဖြစ်ပါတယ်ကိုယ့်ရဲ့ website ကို customer တွေကအခြားဘာသာစကားနဲ့ပြောရဆိုလို့ရှိရင်သင်ပါလို့သင်တယ် translate ဆိုတဲ့ခလုတ်နှိပ်ပြီးတဲ့အခါမှာအခြားကပေးထားရပေါ့နော် other provider သူများကသတ်ပတ်တရားနေပေးထားတဲ့ translate ဆိုတဲ့ software ကိုသုံးပြီးတော့အသုံးပြုသင်လားပြီးရင်ကိုယ့်ရဲ့ content ကိုဘယ် box of phrase တွေသုံးပြီးတော့မှအခြားနည်းလမ်းနဲ့ဘာသာပြန်သင်လားတဲ့ content ကိုစကလုံးတစ်လုံးချင်းစီကနေပဲတစ်လုံးချင်းတွေကိုဘာသာပြန်တင်လား localize ကိုယ့်ရဲ့လုပ်ငန်းကိုဒီ localize လုပ်တင်လားပေါ့နော်အဲ့ဒီချက်တွေတစ်ချက်ယူပေးရပါမယ်ဒီပေးထားတဲ့အကြောင်းအရာတွေက customer တွေကိုပထမဦးဆုံးအနေနဲ့ target လုပ်ဖို့အတွက်ကဘယ်ဟာကအကောင်းဆုံးလဲပေါ့နော် email marketing ကအကောင်းဆုံးလား print advertising ကအကောင်းဆုံးလား retargeting advertising ကအကောင်းဆုံးလား search advertising ကအကောင်းဆုံးလားဆိုတာယူပေးရမှာပါနောက်တစ်ခုကစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ market အသစ်တစ်ခုကိုသွားရမယ်ဆိုလို့ရှိရင်ဘာကိုအရင်ဆုံးရွေးချယ်တင်လဲ agency တစ်ခုကိုနှားပြီးတဲ့အခါမှာ website ကို local language နဲ့ translate လုပ်တင်လား website အသစ်ကိုသွားပြီး website အသစ်တောင်ဖြစ်တယ်ရုံးအသစ်ကိုသူတို့နိုင်ငံရဲ့မြို့တော်မှာသတ်ဖွင့်တင်လားပြီးသွားလို့ရှိရင်တော့ product တွေကိုဘယ်လိုမျိုးဒီ text နဲ့ legal information နဲ့ညိအောင်ဖြစ်မဖြစ်ကိုပြန်ပြီးတော့ review လုပ်မယ်ပြီးရင် product တွေကိုဘယ်လိုပို့လို့ရမလဲဆိုတာနဲ့ပတ်သက်ပြီးတော့စုံဖြတ်တင်သလားနောက်တစ်ခုကတော့ဒီ brand awareness ရဖို့အတွက်ကိုကြော်ညာချဲ့တင်သလားပေါ့နော်နောက်တစ်ခုကဒီနိုင်ငံတကာကလူတွေကိုရောင်းမယ်ဆိုလို့ရှိရင်ဘယ်လိုမျိုး payment system ကိုအသုံးပြုသင့်တယ်လဲဘယ်လို if you aren't already ကိုမှမရှိသေးဘူးဆိုလို့ရှိရင်ပေါ့နော်ဆိုတော့ pay debit ကလား credit ကလား paypal or wallpay လား bank transfer လားပေါ့နော်အဲ့ဒါကိုရွေးပြရပါမယ်နောက်တစ်ခုကတော့ important search important as research နောက်တစ်ခုကကိုယ့်ရဲ့လုပ်ငန်းကို international မှာရောင်းဖို့အတွက်စဉ်းစားနေပြီဆိုလို့ရှိရင်အရေးကြီးဆုံးလုပ်တဲ့ research ကဘာလဲပေါ့နော်international တွေကဘယ် international မှာရှိတဲ့ဈေးဝယ်တဲ့လူတွေကဘယ်အချိန်မှာ online တက်လဲနောက်တစ်ခုကတော့ legal တရားဥပဒေပေါ့နော်ဒီဥပဒေနဲ့အညီဖြစ်ဖို့ရဲ့ tax နဲ့ဒီမှာကနေပတ်သက်ပြီးတော့ဒါတွေစဉ်းစားနေသလားနောက်တစ်ခုကတော့ social channel တွေကဘယ် social channel တွေ popular ဖြစ်လဲဆိုတာကိုစဉ်းစားနေသလား global shipping address ဆိုလို့ရှိရင်ဈေးအတ္တသုံး service ကဘယ်နိုင်ငံပေးလဲဆိုတာနဲ့ပတ်သက်ပြီးတော့ဆုံးဖြတ်တယ်လားဆိုတာကိုမေးထားတာပဲဖြစ်ပါတယ်။ပြီးတော့ရင် final exam ဖြစ်ရ။ Okay. certificate ရဖို့အတွက်ကိုတဲ့မေကွန်32ကိုဒါကိုဒီချက် video တက်လက်ထောက်ပေးနိုင်မယ်နော်။